အချစ်ဆိုတာစစ်မှန်တဲ့နားလည်မှုနဲ့ခံစားတတ်တာအမျိုးသားတွေလားအမျိုးသမီးတွေလားဒါလူကိုဆွဲဆောင်မှုရှိတဲ့ခုခဏမှာရေးပေးတာက Facebook ကဒီ Gemini AI ကနေပြီးတော့ content တွေပုံတွေထုတ်တာကိုပတ်စံပေးနေတော့မယ်ပေါ့နော်ကျွန်တော်လည်းဒီပုံစံနဲ့တင်နေတာ run ပေးနေတဲ့ page နှစ်ခုရှိတယ်ပေါ့နော်အဲ့တော့အဲ့တိုင်းပဲတင်နေတာပတ်စံဝင်နေအချိန်လေး10မိနစ်လောက်ပေးရုံနဲ့ပဲဒါမိတ်ဆွေတို့တပတ်စာ content တွေကိုတင်လို့ရနေပြီဖြစ်ပါတယ်ဗျဒီလိုတင်ရမယ့်ပုံလေးကိုဒါဒီနေ့တော့ကျွန်တော်ပြောပြပေးသွားမှာပဲဖြစ်ပါတယ်ဗီဒီယိုလေးကိုတစ်ချက်လောက်အစားဆုံးလိုက်ကြည့်ပေးပါတကယ်လို့ like လုပ်ကြည့်လို့အဆင်မပြေတာနားမလည်တာရှိလို့ရှိရင်လည်း comment မှာရေးပေးထားခဲ့ပါခင်ဗျကျွန်တော်နာမည်ကတော့အာကာမင်းပဲဖြစ်ပါတယ် Google ကထုတ်ထားတဲ့ Gemini AI ကိုအသုံးပြုပြီးတော့ကျွန်တော်တို့ content တွေကိုဖန်တီးခိုင်းပါပါဒါအပြင်ပုံကိုထုတ်ပြီးတော့ပါတခါတည်းကျွန်တော်တို့ page မှာ schedule နဲ့တင်ထားလိုက်ရုံပါပဲအဲ့တော့ကျွန်တော်ပထမဦးဆုံး Gemini AI နဲ့ကိုဝင်လိုက်ပါတော့ဝင်ပေါ်အချိန်ကြာလို့ရှိရင်ကျွန်တော်တို့ရေးချင်တဲ့ content ခေါင်းစဉ်ကိုရေးပေးလိုက်ရုံပဲဥပမာဒီစာထဲမှာဆိုလို့ရှိရင်ကျွန်တော်ကဒီမှာယောက်ျားလေးနဲ့မိန်းကလေးတွေကြားမှာအငင်းပါပွဲမိခိုးထုတ်เสียဖြစ်မဲ့ content မျိုးကိုဒါလူစိတ်ဝင်စားမဲ့ခုနဲ့ဒါ content သုံးဖို့ရေးပေးပါလို့ပြောတာဗျာပြီးလို့ရှိရင် emoji တွေ call to action တွေ hashtag တွေပါထည့်ပေးပါပြီးွားရင်အဲ့ဒီ content သုံးဖို့အတွက်ဒါကျွန်တော်တို့ပုံထုတ်ဖို့ပါ prompt မှာတခါလေးရေးခိုင်းလိုက်တာဗျာအဲ့တော့ဒီစာလေးကိုရေးပေးလိုက်ရုံပဲမြန်မာလိုရေးပေးရုံပဲပေါ့နော်ဒီလိုမျိုးလေးရေးပေးပြီးတော့ဒါကတော့မိတ်ဆွေလို့ထုတ်ချင်တဲ့ content ပေါ်မှာမူတည်ရပေါ့နော်ဒါကတော့ကျွန်တော်ကယောက်ျားလေးနဲ့မိန်းကလေးကြားမှာဒါအငင်းပွားပဲမိကုန်းထုတ်เสียဖြစ်မဲ့ content မျိုးကိုဒါသုံးဖို့ရေးခိုင်းလိုက်တယ်ပေါ့ဗျာပြီးရင်ပုံမှာတစ်ခါလေးထုတ်ဖို့ prompt မှာတစ်ခါလေးရေးခိုင်းလိုက်တယ်ရေးပေါ်လို့ရှိရင်ကျွန်တော်ဘာလုပ်ရမလဲဒီဘေးကဟာလေးကိုရေးပေးလိုက်အောင်ပဲရေးပြချင်းကြလို့ရှိရင်ပို့ပေးလိုက်အောင်ပဲပေါ့ဗျာပို့ပြလို့ရှိလို့ရှိရင် तू ကဒီမှာတစ်ခါလေးဘာကြလာမယ်ဆိုတော့ဒီမှာကျွန်တော်တို့ content သုံးဖို့ကြလာပြီပေါ့နော်ဒီမှာ main မျိုးသားနဲ့မျိုးသမီးကြားမှာဒါအငင်းပေါပွဲကိစ္စများကိုပေးသက်ဆွဲဆောင်မှုရှိတဲ့ content နဲ့ရေးပေးထားတယ်ပထမ content နံပါတ်1ဆိုရင်အချစ်ကိုပုံနာလေတာအချစ်ကိုပုံနာလေတာကဘာတူလဲပေါ့ဗျာယောက်ျားလေးလား main ကလေးလားဒီမှာကြည့်လိုက်နော်သူရေးထားတဲ့စာကိုကြည့်လိုက်အချစ်ဆိုတာစစ်မှန်တဲ့နားလည်မှုနဲ့ခံစားတတ်တာအမျိုးသားတွေလားအမျိုးသမီးတွေလားဒါလူကိုဆွဲဆောင်မှုရှိတဲ့ခုခဏမှာရေးပေးတာကဒါအပြင်ဒီထဲမှာ emoji လေးတွေထည့်ပေးထားတယ်ပြီးလို့ရှိရင် call to action ဆိုတော့ဒါအမြင်ကိုပေါ့ comment ရေးခိုင်းတာဒါမှမဟုတ် page ကို like share လုပ်ခိုင်းတာမျိုးပေါ့ဗျာပြီးရင် hashtag တွေပါဒီမှာတစ်ခါလေးထည့်ပေးထားတယ်ဒါဆိုရင် content သုံးဖို့ကထွက်သွားပြီပေါ့နော်ဒီဟာကို content သုံးဖို့ရေးခိုင်းဖို့အတွက်က1မိနစ်လောက်တော့မကြာဘူးပေါ့နော်ဒါဆိုပြီးသွားပြီပြီးတဲ့အချိန်ကျရင်ဒီ content သုံးဖို့အတွက်ကိုကျွန်တော်ဘာလုပ်ဖို့မှာဆိုပုံထုတ်ရမယ်ပေါ့နော်ဒါCM ပွင့်နေလို့ရှိရင် CM မှာပုံနဲ့စာကပတ်စံပိုးရတာဖြစ်တဲ့အတွက်ကျွန်တော်တို့ပုံနဲ့စာကိုပဲတင်မယ်ပေါ့ဗျာအဲ့တော့တင်ဖို့အတွက်ကဒီမှာအောက်မှာသူကဒီမှာပုံထုတ်ရန်ဆိုပြီးတော့သူ prompt ရေးပေးထားတယ်အဲ့တော့ကျွန်တော် content number 1အတွက် prompt ကိုပုံထုတ်ဖို့အတွက်ဆိုအဲ့ prompt ကိုကျွန်တော်တို့copy ယူလိုက် copy ယူပွားလို့ရှိလို့ရှိရင်ဒါပြီးရင်ဒီမှာအောက်မှာဒီ banana လေးကိုကျွန်တော် image လေးကိုတစ်ချက်နှိပ်ပေါ်ခုနယူလာတဲ့ prompt ကိုကျွန်တော်တို့ဒီထဲမှာ page လုပ်ပေးလိုက်ပေါ့နော်လုပ်ပြတဲ့အချိန်ကြာလို့ရှိရင်ကျွန်တော်တို့ပို့လိုက်ပေါ့ခဏစောင့်ပြီး तू ကအဲ့မှာပုံထုတ်ပြီးလိမ့်မယ်ပေါ့နော်အဲ့တော့ तू ထွက်လာတဲ့ပုံကိုကျွန်တော်တို့ခဏစောင့်မယ်စောင့်မှုရဲ့အချိန်ကြာလို့ရှိရင် तू ကဒီမှာပုံလေးထွက်လာပြီပေါ့နော်ပုံလေးထွက်လာပြီထွက်လာတဲ့အချိန်ကျရင်အဲ့ပုံကိုကျွန်တော်တို့ကအဲ့ပုံကိုကျွန်တော်တို့ရဲ့ page ပုံကိုခါရဲ auto share လို့ရပါတယ်အဲ့တော့ပုံတစ်ချက်ထောက်လိုက်ထောက်ပြီးရင်ဒီဘေးမှာရှိတဲ့ share ဆိုတဲ့ club လေးကိုဒီ share ဆိုတဲ့ဟာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်နှိပ်ပေါ်လို့ရှိရင်ကျွန်တော်တို့ Facebook app ကိုရွေးပေးလိုက်ပေါ့ကျွန်တော်တို့တင်မဲ့ page ပေါ့နော်အဲ့ page ကိုကျွန်တော်တို့ရွေးပေးလိုက်ရွေးပြလို့ရှိလို့ရှိရင်ဒါဖြားပြီပေါ့နော်ပြီးသွားလို့ရှိရင်ကျွန်တော်တို့ခုနပထမဆုံးရေးထားတဲ့ပထမဆုံး content number 1ကစာကို copy ယူထားလိုက်ဗျာယူသွားလို့ရှိရင်ကျွန်တော်တို့ Facebook page ကိုရောက်သွားပြီရောက်တဲ့ချိန်ကျလို့ရှိရင်တော့တခုတတိထားမှာဒီနေရာမှာ AI level on off ဆိုတာရှိတယ်အဲ့လာကိုတော့ကျွန်တော်တို့ဒါဖွင့်ပေးထားရမယ်ပေါ့နော်ဒါကျွန်တော်တို့ AI နဲ့လုပ်ထားတယ်ဆိုတဲ့ဟာကိုတော့ဒါပြပေးထားရမယ်အခုချိန်ကြီးရော Facebook ကဒီ Gemini AI ကနေပြီးတော့ content တွေပုံတွေထုတ်တာကိုပတ်စံပေးနေတော့မယ်ပေါ့နော်ကျွန်တော်လည်းဒီပုံစံနဲ့တင်နေတာ run ပေးနေတဲ့ page နှစ်ခုရှိတယ်ပေါ့နော်အဲ့တော့အဲ့တိုင်းပဲတင်နေတာပတ်စံဝင်နေပေးနေတော့မယ် YouTube မှာတော့တိတ်အဆင်မပြေတော့နောက်ပိုင်းတော့သူတို့ policy တွေထပ်ထွက်လာလို့ရှိရင်တော့လည်းတမျိုးတစ်ပုံပြောင်းလဲသွားနိုင်တယ်ဒါပေမဲ့ content မှာတော့ဘာမှမလုပ်ဘူးအခုချိန်ကြီးပေးနေတော့မယ်အဲ့တော့ကျွန်တော်တို့ခုနယူလာတဲ့ content ကိုဒီစာကိုဒီမှာ copy ချလိုက်ပေါ့ဗျာ copy paste လုပ်လိုက်
ဒါဆိုလို့ရှိရင်ပြီးသွားပြီပြီးတဲ့အချိန်ကြလို့ရှိရင်ကျွန်တော်တို့ဒီ content သုံးဖို့ကိုကျွန်တော်တို့ကအချိန်မပေးနိုင်ဘူးဗျအချိန်မပေးနိုင်တာဖြစ်တဲ့အတွက်ကျွန်တော်တို့ schedule လေးနဲ့တင်ထားလိုက်မယ်ကျွန်တော်တို့ကဘာမှလုပ်စရာမလိုဘူးအချိန်မပေးနိုင်တဲ့လူတွေအတွက်ကြောင့်ဒီဟာကိုကျွန်တော်တို့က schedule နဲ့တင်ထားလိုက်မှာပေါ့ဗျမနေ့ဖြန်ကအတွက်ဆိုလို့ရှိရင်ကျွန်တော်ဒီညတွေကနေပြီးကြိုပြီးတော့တင်ပေးထားလိုက်မယ်အဲ့တော့ schedule ကိုရွေးပြီးတော့ကိုတင်ခြင်းနဲ့ date တွေအချိန်တွေကိုရွေးပြီးတော့တင်ပေးလိုက်မယ်ဒါဒီပုံစံတိုင်းလေးနဲ့တင်လိုက်ပြီဆိုလို့ရှိရင်ဒါမိတ်ဆွေတို့ကဒီတရက်စာကိုကျွန်တော်တို့အချိန်10မိနစ်လောက်ပေးရုံနဲ့နေမယ်ဒါမိတ်ဆွေတို့ရဲ့ page မှာကျွန်တော်တို့တနေ့စာ content တွေကပြီးသွားပြီပေါ့ဗျာအမှမနေ့7နာရီနေ့လယ်12နာရီည8နာရီပေါ့ content 3ပုဒ်တရက်စာပြီးသွားပြီအဲ့ content 3ပုဒ်တရက်စာတင်ဖို့အတွက်ကမိတ်ဆွေကအချိန်9မိနစ်လောက်ပေးရုံနဲ့နေရတယ်ဗျအဲ့လောက်ထိကိုအဆင်ပြေပါတယ်ဒီပုံစံတိုင်းလေး run မှာဒါဆိုလို့ရှိရင်မိတ်ဆွေတို့ page က active ဖြစ်မှာပါဒါကတော့ CM မပွင့်သေးတဲ့လူတွေဆိုလို့ရှိရင်လည်းဒီပုံစံတိုင်းလေး run သွားလို့ရတယ် CM ပွင့်ပြီးသားလူတွေဆိုလို့ရှိရင်လည်းဝင်ငွေရဖို့အတွက်ဒီပုံစံတိုင်းလေး run သွားလို့ရတယ်ပေါ့နော်ခုတဲ့အကြောင်းတွေကမိတ်ဆွေတို့အတွက်အကျိုးထူးမယ်ဘ ഹു တုတရမယ်ဆိုရင်တော့ကျွန်တော် channel လေးကို like and share လေးနဲ့ကူညီပေးတော့ပါအောင်ခင်ဗျနောက်ဗီဒီယိုလေးမှာဆက်တွေ့ကြတာ